ရှင်လက်ချက်မကြပါစေခင်ဗျာ BBC မြန်မာဘာသာအစီအစဉ်လေးစတင်ပါပြီကျွန်တော်မောင်သိမ့်မြတ်ပါတနင်္ဂနွေနေ့ခင်းနေ့မှာတပတ်ချာတစ်ခါတင်ဆက်ပေးနေကြဖြစ်တဲ့စံသစ်တီထွင်လဲမြေတခွင်အစီအစဉ်အလှည့်ကြရပါပြီဒီတစ်ပတ်မှာတော့လစဉ်ဝင်ငွေရတဲ့အုံချုံမွေးစိုက်ပျိုးနည်းအကြောင်းကိုပြောပြပေးမှာဖြစ်ပါတယ်ဥဝင်းမြင့်အစီအစဉ်တင်ဆက်ထားပါတယ်အုံချုံမွေးက၃နှစ်ဆိုရင်စသီးပြီးတော့လစဉ်ဝင်ငွေရတဲ့အုံမျိုးတစ်မျိုးဖြစ်ပါတယ်အထူးသဖြင့်တော့အုံစိမ့်အရေးသောက်ဖြစ်ရောင်းချတာလည်းဖြစ်ပါတယ်ထိုင်းနိုင်ငံမှာစီးပွားပြည့်စိုက်ပျိုးနေကြတာဖြစ်ပြီးတော့ပြည်တွင်းဈေးကွက်အပြင်ပြည်ပကိုလည်းတင်ပို့ရောင်းချနေလို့ဈေးကွက်ကျယ်ပြန့်တဲ့သီးနှံတစ်မျိုးလို့တော့ပြောလို့ရပါတယ်ထိုင်းနိုင်ငံအလဲပိုင်းမှာအစိုက်များရပြီးတော့အခုခါတနင်္ဂနွေလုံးလုံးလုံးမှာလည်းစိုက်ပျိုးနေကြပြီလည်းဖြစ်ပါတယ်ထိုင်းနိုင်ငံအလဲပိုင်းမှာအုံချုံမွေးကိုနှစ်ပေါင်း50ကျော်စိုက်ပျိုးနေသူတဦးကတော့ဥပုံဖြစ်ပါတယ်အုံချုံမွေးပင်ကလစဉ်ဝင်ငွေရလို့စီးပွားဖြစ်တဲ့သီးနှံဖြစ်တယ်လို့ဥပုံကစပြောပါတယ်။ညစ်တိပွန်တုန်တည်းကနေတင်ညစ်တိပွန်ဟာကလูกလูกของมันตัดตะละคราวเนี่ยนะตัดตะละคราวก็มันมีลูกเสมออยู่แล้วนะต้องนะညစ်တိပွန်ชูมวยนี่แหละอုံซิงยียอมหมู่ด้วยเย็น20มาไข่ตะไข่คุกหลุยาบาระဒါကအပင်ငယ်သေးတယ်အပင်ပူသေးတဲ့အချိန်ဖြစ်ပါတယ်။တကယ်လို့အုံမင်က3မီတာလောက်မြင့်သွားရင်15ရက်တစ်ခါလောက်ခုတ်လို့ရပါတယ်။အမြဲတမ်းလဲခုတ်လို့ရပါတယ်။အုံစင်းရင်ရောင်းဖို့စိုက်ရင်လစဉ်ဝင်ငွေရလို့စီးပွားပြည့်စိုက်သူများလာပါတယ်။ထញက်ချက်ဖို့အုံမှုကနေအရေခံอยู่ရင်တော့3လလောက်ပဲအရေခံရင်အဖူးအစ်ထွက်မလာတော့လို့အုံမင်ကိုအနာပေးရပါတယ်ဗျာ။အုံချုံမွေးစိုက်နီးကိုတော့ဥပုံကအခုလို့ရှင်းပြပါတယ်။ระยะห่างก็ประมาณ3วาเนี่ยร่องๆเนี่ยยาว3วาตามว่าโอ้ตะเบนเนี่ยตะเบนโก6เมตรชาไซด์ตาอกองซงဖြစ်ပါတယ်စိတ်လွင့်ရင်အပင်ရှည်တက်မြန်မယ်เจလွင့်ရင်လည်းမြေနေရာစပြီးတော့အပင်ရည်အတွက်နဲပါမယ်စိုက်နီးကတော့ထွထွထူးထူးမရှိပါဘူးစိုက်ချင်းတစ်ချင်းကိုတောင်စုံလောက်အကျဲ့အနဲ့တူးပြီးတော့စိုက်လို့ရပါတယ်ချင်းအောက်ခံအဖြစ်နောက်ချင်းနဲ့မြေဆွေးတွေထည့်ပြီးတော့စိုက်နိုင်ပါတယ်စိုက်တဲ့အခါမှာအုံတလုံးတလုံးကိုအမြုပ်မစိုက်ရပါဘူးအပင်ရင်းကိုအုံသီးကိုဖော်ပြီးတော့စိုက်ရပါတယ်။အပင်ရင်းမြုပ်ပြီးတော့စိုက်ရင်အပင်ကမတက်တော့ဘူးဖြစ်နိုင်ပါတယ်။ပထမတစ်နှစ်လောက်မှရေပုံမှန်လောင်းယုံကလွဲပြီးတော့မြေဩဇာပေးစရာမလိုပါဘူး။တကယ်လို့မြေဩဇာပေးနိုင်ရင်တော့ပိုကောင်းပါတယ်။နှွေခါမှရေကတော့ပြတ်လို့မရပါဘူး။ပြိုးပင်တရာစိုက်မယ်ဆိုရင်7ပင်15ပင်လောက်အပူဝဲထားရပါတယ်။မြေချစိုက်တဲ့အခါမှာအပင်တရာမှာ7ပင်လောက်ကတော့တည်တတ်ပါတယ်။တည်တဲ့ပင်မှာအပူဝဲထားတဲ့အပင်တွေနဲ့ပြန်ပြီးတော့ဖာရပါတယ်။ဒီတော့မှအရွယ်တူအပင်တွေတွေ့ရမှာဖြစ်ပါတယ်။အုံချုံမွေးတပင်နဲ့တပင်ကို6မီတာချာဆိုင်မယ်ဆိုရင်တဧကမှာ111ပင်ဆိုက်လို့ရပါတယ်။ထိုင်းနိုင်ငံအလဲပိုင်းမှာတော့ဘိုးစင်ပေါင်းဆက်စိုက်ပျိုးနည်းအတိုင်းပဲအပင်တောင်တွေကိုပဲစိုက်ကြပါတယ်။စိုက်ပျိုးရေးနည်းပညာတွေကိုသင်ကြားပို့ချနေတဲ့ဦးထုံးချနာရဲ့သုတေသနတွေ့ဆချက်အရဆိုရင်အုံပင်စိုက်နည်းကနေထွက်တဲ့ဘက်ကို45ဒီဂရီစောင်းစိုက်နည်းဖြစ်ပါတယ်။အပင်ကိုစောင်းစိုက်တဲ့အတွက်တဲ့အောင်ထောင်တက်ဖို့ကအချိန်ယူရတာကြောင့်အပင်ပုသွားတဲ့အပင်အရင်အလုံးကြည့်ပြီးတော့အမြင့်များတာကြောင့်အဟာရစားကောင်းလို့အသီးပိုကောင်းတယ်ဆိုပြီးတော့ဥထုံးချနာကသင်ကြားပို့ချပါတယ်။စိုက်ပြီးသွားပြီးရင်နောက်ပိုင်းမှာဘယ်လိုပြုစုရမလဲဥပုံ။ခီဘူအမီဒီခီဘူရရတင်ကြဘူဖာမ်ကရမီရမကန်မြောသားအတွက်နောက်ချီကိုတော့သိပ်မကြိုက်ပါဘူး။နောက်ချီမှာမျက်စိတွေပါတဲ့အတွက်မျက်ပင်တွေပေါက်တတ်ပါတယ်။ကြက်ချီကတော့မျက်မပေါက်ပါဘူး။ကောင်းတာကတော့နောက်ချီနဲ့ကြက်ချီကိုပုံပြီးတော့နှက်ထားပြီးမှသုံးတာကောင်းပါတယ်။လေးလာတစ်ကြိမ်လောက်ကျင်းပေါက်တွေဖောက်ပြီးတော့မြောသားထည့်ပေးရပါမယ်။မြောသားထည့်ပေးပြီးရင်ရေကိုနိုင်နိုင်လောင်းရပါတယ်။ရေမလောင်းရင်ပူတတ်ပါတယ်။နောက်ပိုင်းမှာအသီးသီးလာပြီးဆိုရင်ဓာတ်မြေဩဇာကို16ပတ်လည်ကိုတပင်မှာ1ကီလိုနှုန်းကူပေးရပါတယ်။ဒီတော့မှအသီးကောင်းပါမယ်။ไซปี้တော့ဘယ်လောက်အကြမ်းမှာအသီးသီးမလဲဗျတံပီးမီလို့တံပီးနေပေါ်မီလို့မှန်းလဲတဲยังน้อยอยู่อืมတံပီးနေเต็มพี่ต้องกันตีไปအပင်ကမျိုးမှန်နေဆိုရင်3နှစ်ဆိုရင်စသီးပါတယ်စသီးတဲ့အခါမှာအသီးတော့နဲပါအောင်မယ်5နှစ်သားဆိုရင်တော့အသီးစရောင်းလို့ရပါပြီအုံးချုံမွေးကတတန်း30 40ကြာပါတယ်15နှစ်အရွယ်အထိအသီးကောင်းနေတုံဖြစ်ပါတယ်20ကျော်ရင်တော့အသီးနဲသွားတတ်ပါတယ်အသီးလုံးလေးတွေလည်းသေးသွားတတ်ပါတယ်။အဲ့တော့ခုတ်ပြီးရင်အစ်စ်ပြန်ဆိုက်ရပါတယ်။အပင်က20လောက်ဖြစ်လာရင်ကြားမှာအပင်အစ်စ်တွေစိုက်ထားရပါတယ်။
အပင်သစ်တွေအသီးသီးပြီးဆိုရင်အပင်အိုတွေကိုခုတ်ပြရပါမယ်ဒီတော့မှဝင်ဝေးအဆက်မပြတ်ရမှာဖြစ်ပါတယ်ဗျာအုံးစဲအရေတောက်ကိုဘယ်နှရက်တစ်ခါလောက်ခုတ်ယူလို့ရလဲတစ်နှစ်ကိုဘယ်နှခိုင်လောက်ရလဲဥပုံငါကတတ်လို့ကတော့နာနေရငါနာထတ်ပဲနာတီဟဲလို့ကနာနာငါက20ဝန်ဒီတေဗန်ရင်းစဲကိုတခိုင်ခုတ်လို့ရပါတယ်အဖူးသစ်ထွက်လိုက်အသီးခုတ်လိုက်နဲ့တစ်နေလုံးခုတ်ယူလို့ရပါတယ်မြေဩဇာနဲ့ရေကိုတော့ပုံမှန်ပေးရပါမယ်ဒီတော့မှအသီးကောင်းပါမယ်တစ်နှစ်ကို18ခိုင်ရပါမယ်အနည်းဆုံးတခိုင်မှာ9လုံးနဲ့တွက်ရင်တစ်နှစ်ကို126လုံးရပါမယ်ຫນွေပိုင်းမှာအသီးနှဲရပါတယ်အသီးနှဲတဲ့ຢာဒီမှာဈေးပိုရပါတယ်မိုးရွှဲမှာအသီးများပါတယ်အသီးအထွက်များတော့ထုံးစံအတိုင်းဈေးကတော့ကျတာပေါ့ဗျာအောင်ချုံမွေးကအနည်းဆုံးတစ်ခိုင်မှာ9လုံးနဲ့တွက်ရင်တော့တပင်မှာတစ်နှစ်ကို126လုံးရပါမယ်။ထိုင်းနိုင်ငံမှာဈေးအကျဆုံးအချိန်ကတစ်လုံးကို700လောက်ရပါတယ်။တေကမှာအပင်130နဲ့တပင်ဆိုင်လို့ရတယ်ဆိုတဲ့အတွက်ကြောင့်မို့တစ်နှစ်ကိုအလုံးကြီး14,000နီးပါးရပါဖြစ်ပါတယ်။တေကမှာတစ်နှစ်ကိုကျပ်ငွေ56သိန်းနီးပါးရမယ်လို့ပြောလို့ရပါတယ်။ဒါကအနည်းဆုံးအလုံးကြီးအတွက်နဲ့အနည်းဆုံးဈေးနှုန်းနဲ့တွက်ထားတာဖြစ်ပါတယ်။ဒါပေမဲ့လည်းစိုက်ပျိုးရေးမွေးမြူရေးမှာကစိုက်သူတွေများမယ်မွေးတဲ့လူတွေများပြီးတော့အထွက်များမယ်ဆိုရင်တော့ဈေးကြတတ်တာကိုလည်းသတိထားရမှာဖြစ်ပါတယ်။အုံးပေမှာကြားရောက်တတ်တဲ့ယောဂပိုးကရောဘာတွေသတိထားရမလဲဥပုံ။မီဖုတ်ဒွန်းไอ้ดวงแรกน่ะไอ้ตัวดำๆข้างห่อนอยู่ข้างหัวมันไอ้นั่นดวงมันนั้นกินอควนมาปูกองนี่ก็เป็นสีโทผอกพี่รอซ้าได้บาเดตู้เยต้าบอกคูกองโหลမျိုးอกองนี่ก็เป็นสีมายังผอกตาเมียนมาเดอทุทะเพียงอเป็นไงเฉยมาเมียจี้เนี่ยกัดนี่ได้อยวยมาปูจ่าตาเมียบาเดอเป็นยิงกับเมียจี้มาอเป็นโหผอกแต่ปูจี้ปูสาดิตุ่ยินปูบอกกูชาพี่รอปูแต่สีล้องไปหยาบาเดปูแต่สีก็ต้านยินซีเว่ผิ่ผิ่ดารุซีเว่ผิ่ผิ่ต้องไหนมาเดနောက်ပိုင်းမှာအပင်ပြအုံးဝနုကိုစားတဲ့ပိုးဆိုတာလည်းရှိတတ်ပါသေးတယ်။အဲ့ဒီပိုးကတော့အုံးပြားကနေအနုကိုစားတဲ့အတွက်အပင်သေးတတ်ပါတယ်။ဒီပိုးကြရင်တော့အမြန်ပိုးသက်စီဖြန်းရပါတယ်။နောက်ပိုင်းမှာအရွက်မိုးပိုးကြတာတွေလည်းဖြစ်တတ်ပါတယ်။အရွက်ကိုပိုးကြရင်အုံးလက်ကိုခုတ်ပြီးတော့မီးရှို့ရမှာဖြစ်ပါတယ်ဗျာ။ထိုင်းနိုင်ငံကအုံးချုံမွေးကအနံ့ရတာကောင်းတာကြောင့်မို့ဈေးကွက်ဝင်တာလည်းဖြစ်ပါတယ်။ကဘာလက်ခီးသွားဧည့်သည်တွေကလည်းကြံ့နေသက်ကြပါတယ်။နိုင်ငံခီးသည်တွေအကြိုက်များတာကြောင့်မို့လို့လဲနိုင်ငံခြားကိုတင်ပို့ရောက်ချတဲ့အထိဖြစ်လာတာလည်းဖြစ်ပါတယ်ခီးသွားလုပ်ငန်းကစိုက်ပျိုးရေးမွေးမြူရေးအတွက်အတော်လေးအထောက်ကူပြုတယ်လို့ပြောလို့ရပါတယ်နောက်တစ်ခေါက်ပြန်ဆုံရင်လဲစီးပွားပြည့်စိုက်ပျိုးရေးမွေးမြူရေးအကြောင်းတွေကိုပြောပြမှာဖြစ်ပါတယ်ပျော်ပျော်ပါပါပေါ့ဥဝင်းမြစ်စီစဉ်တင်ဆက်ထားတဲ့စမ်းသစ်တီထွင်လဲမြေတခွင်အစီအစဉ်တင်ကိုတင်ဆက်ပေးရတာဖြစ်ပါတယ်ခင်ဗျာ